မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်စီမံကိန်းကိုကုလသမဂ္ဂစနစ်အတွင်းကဖျက်ဆီးစနစ်ပြင်ပကဖျက်ဆီးစောင့်ကြည့်ရေးရန်ညားတဲ့တခုဖန်တီးနိုင်မဲ့နီလန်တွေကိုအမေရိကန်နဲ့မဟာမိတ်တွေဆွေးနွေးနေရလို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးကဧပြီ18ရက်နေ့ကပြောကြားပါတယ်မြောက်ကိုရီးယားအပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေကိုလုံခြုံရေးကောင်စီကျွမ်းကျင်သူတွေကစောင့်ကြည့်နေမှုဖယ်ရှားရေးရုရှားကဗီဒိုအာဏာသုံးခဲ့ပါတယ်။ဒီလိုရဲကြောင့်ရုရှားဟာမြောက်ကိုရီးယားစီကလက်နက်တွေဝယ်ယူနေတဲ့အတွက်မြောက်ကိုရီးယားကိုကာကွယ်ပေးနေရလို့အနောက်တိုင်းအရာရှိတွေကစွပ်စွဲခဲ့ကြပါတယ်။တောင်ကိုရီးယားနဲ့ဂျပန်အပြင်တခြားစိတ်တူကိုယ်တူနိုင်ငံတွေနဲ့ပူးပေါင်းပြီးမြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်စီမံကိန်းကိုကုလပါတီဖြစ်စေမပါတီဖြစ်စေစောင့်ကြည့်ဖို့ဆောင်ရွက်သွားမယ်လို့အမေရိကန်သံမတ်ကြီးလင်ဒါသောမတ်စ်ဂရင်းဖီကစိုးမြို့မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲတစ်ရက်မှာပြောကြားပါရယ်။မြောက်ကိုရီးယားရဲ့တရားမဝင်လက်နက်ထုတ်လုပ်နေမှုကိုအမိခိုကင်ကင်နဲ့အသေးစိတ်အစီရင်ခံနိုင်ရေးဆက်လက်ဆောင်ရွက်သွားနိုင်မယ့်နီလန်တွေကိုတောင်ကိုရီးယားနိုင်ငံခြားရေးဝန်ကြီးနဲ့ဆွေးနွေးခဲ့တယ်လို့ဂရင်းဖီကပြောပါရယ်။မြောက်ကိုရီးယားအပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေကိုကုလသမဂ္ဂကစောင့်ကြည့်ရေးဆက်လက်ဆောင်ရွက်ဖို့ဆုံးဖြတ်ချက်ကိုရုရှားကဗီဒိုအာဏာသုံးပြီးပေးချခဲ့တယ်လို့တရုတ်နဲ့ရုရှားဟာနောက်ထပ်ကန့်လန့်တိုက်နေအောင်မှအသေးချာပဲလို့သူကဖြေဆွပြောကြားပါရယ်။